ငါတို့ခရီးကြမ်းမှန်တည့်ရဲ့နဲ့ပွားခွင့်တိုက်ခွင့်ပေးတဲ့မင်းမိသားစုကိုကျေးဇူးတင်ပါတယ်မနိုင်မချင်းတိုက်မဲ့ပွဲမှုစိတ်ချလက်ချပွားပါတော့အရေးပေါ်ကခရီးမှာမင်းတောင်းဝင်စေခဲ့ပြီလူကိုခွင့်တိုက်တဲ့အခါမြမတီအတွက်ကပါမတီငါတို့တဆက်ဆက်နာရတယ်I'm going to go to the hospital.